Hello everyone and welcome to my Pai Fioong channel. If you are a blind or low vision, don't forget to subscribe my channel. Let's go the highest with technological support. Enjoy with me. If you have any suggestions, please write down in comment box. Thanks. อารมณ์แม่งมงลาว่าจนเรา channel นี้เปลี่ยนไปจุดไล่ไปจนเราทีนี้มาတော့ဒီ top band 9.1 เนี่ยปะตัดลงบ่เนาะจนเราแทบไปတွေ့ลาได้ function นี้อาจารย์อไบ2อนิเนี่ยเปียบๆต่อไปเปียบๆไปต่อมาဖြစ်ไปเลยจนเราอซ่าก็တော့ဒီလိုမျိုးอไบคွဲပြီးတော့ဟိုตินเสร็จเอาไปโหลမျောเล่นทาวบ่เนาะဒီတစ်ไบปฐมဆုံးตินเสร็จแค่ဒီอไบติเนี่ยပဲပြီးသွားမယ်လို့ထင်တာဗောเนาะဒါပေမဲ့အခုကျွန်တော်ထပ်တွေ့လာတဲ့အပိုင်းလေးတွေရှိတယ်။ဒီ YouTube ကနေဟိုလင့်အနေဒေါင်းလောဒ်ဆွဲတဲ့ဟာနေရာလေးတွေပေါ့နော်။ဒေါင်းလောဒ်ဆွဲတာတော့အတူတူပါပဲ။ဒါပေမဲ့အဲ့ဒီလင့်ကိုသွားတဲ့နေရာလေးတွေပေါ့နော်။အဲ့လိုမျိုးအချို့မတူတာတွေပြီးတော့အရင်တော့က global local content menu ပေါ့နော်။အဲ့လိုမျိုးလင့်ကိုရှာဟိုလင့်ကိုယူမယ်ဆိုရင်ပေါ့နော် global local content menu ဆွဲရတယ်။အခုကျတော့ local content menu မရှိတော့ဘဲနဲ့ဒီ top band menu ပဲရှိရတဲ့အခါကျတော့ဟိုအဲ့ဒီမှာဒါဘလို့လုံးမလဲပေါ့နော်နည်းနည်းလေးဒါပြောင်းသွားတယ်ပြီးတော့နောက်ထပ်ဒီ custom mic menu ပေါ့နော်အဲ့ဒီဟာနဲ့ပတ်သက်လို့လည်းကျွန်တော်မပြောပြခဲ့ရဘူးပေါ့နော်အဲ့ဒါနဲ့ပတ်သက်လို့လည်းအခုဒါသိလာတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒါလေးကိုဒီနေ့ပြောပြပေးတော့မှာဖြစ်ပါတယ်ဒါပထမအပိုင်းတက်မှာမပြောရသေးရဲ့တချို့အကြောင်းအရာလေးပေါ့နော်အဲ့တော့ကျွန်တော်တို့စလိုက်ကြအောင်အဲပထမဆုံးတော့ဒီ YouTube ပေါ့နော် YouTube မှာဒီ link အနေဟို link ကိုဘယ်လိုယူမလဲပေါ့နော်အဲ့လိုမျိုး link ကိုနှိပ်လို့နေရနှိပ်လို့ရတဲ့နေရာရောက်ဖို့အတွက်ပေါ့နော်ဘယ်လိုသွားမလဲဆိုတာကိုကျွန်တော်အရင်ပြောပြချင်ပါတယ်အဲ့တော့ကျွန်တော် YouTube ထဲကိုဝင်လိုက်မယ်ပေါ့နော် YouTube ထဲမှာAlternative text to speech for eloquence TTS warning sign for blind user useful TTS warning sign dash 14 minutes 53 seconds go to channel tech assistant for blind dash 1.4k views dash 3 weeks ago play video button ဒီဟာတခုကိုကျွန်တော်ဖွင့်ကြည့်လိုက်မယ်ပေါ့နော် captions hello and welcome to tech assistant for blind if you are a new viewer and you want to be tech expert play video ဟုတ်ပြီကျွန်တော်ဒါပြောရတာအဆင်ပြေအောင်လို့ဒီဗီဒီယိုပေါ့ထားလိုက်မယ်ပေါ့နော်အဲ့တော့ဒီမှာ तूပေးထားတဲ့ link တစ်ခုခုတော့ရှိမှာပဲဗောနော်ဒီဟိုက download ဆွဲရတဲ့ link ပဲဖြစ်ဖြစ်ဟိုဒီတိုင်းပဲသူ့ရဲ့ဒီ YouTube channel ကိုဟိုတခြား playlist တွေပါပြီးပေးထားတဲ့ link ပဲဖြစ်ဖြစ်ကျွန်တော်တို့အဓိကတော့ဒါ link စီကိုရောက်ဖို့ဗောနော် link ကိုဘယ်လိုသွားရမလဲဆိုတဲ့ဟာကိုကျွန်တော်အဓိကပြောချင်တာဖြစ်ပါတယ်နောက်ပိုင်းဒါ download ဆွဲရတော့တခြားသူ့ channel တွေကိုဒီ link အနေနဲ့တစ်ဆင့်ဝင်ကြည့်တာတွေကတော့အတူတူပဲဗောနော်ဟုတ်ပြီအဲ့တော့ Zero alternative text to speech for eloquence TTS hashtag assistant for eloquence more button ကျွန်တော်ထုံးစံအတိုင်းဒါရင် top button မှာလိုပဲဒီ mode နှိပ်မယ်အဲ့တော့ဒီမှာကြည့်အောင်ဒီ guys this video I'm going to focus alternative text to speech for eloquence TTS warning sign for blind user very useful text to speech for blind warning sign very useful and unique text to speech for blind user alternative text to speech for eloquence TTS for blind and visually impaired unique text to speech for blind user with talkback subscribe my second channel special talent of blind unique videos link https://youtube โอเคအဲ့လောက်ဆိုရပြီအဲ့တော့ကျွန်တော်တို့အဓိကတော့ဒီမှာ link တစ်ခုခုကိုကျွန်တော်တို့နှိပ်လို့ရဖို့အတွက်ပေါ့နော်ထုံးစံအတိုင်းဆိုရင်ဒီမှာ local content menu ဆွဲပြီးတော့ link ဆိုတဲ့ဟာကိုနှိပ်လိုက်ရင်အမှအပေါ်မှာဒါ link နေကြလာတယ်ပေါ့နော်အခုဒီဟာကတော့ local content menu ဆွဲတဲ့ပုံစံနဲ့အတူတူပါပဲဒီကောင်ကတော့ top up menu ဖြစ်သွားတယ်ပေါ့နော်အဲ့ဒါကျွန်တော်ဆွဲလိုက်မယ်သူကဘယ်လိုလဲဆိုတော့ဒါ down right ပေါ့နော်အောက်ကိုဆွဲချပြီးတော့ညာဘက်ကိုဆွဲတဲ့ဟာလက်တစ်ချောင်းနဲ့နဲ့ပေါ့နော် Hi guys this video I am going to focus on Hi guys this video I am going to focus on Talkback menu list 1 of 9 and list 9 items ဟောဒီမှာကျွန်တော်တို့ top up menu ဖြစ်သွားတယ်ဒီမှာ link ဆိုတဲ့ဟာသူဒါ1 of 9ဆိုပြီးတော့နံပါတ်1မှာသူရှိနေရယ်ပေါ့နော် read from next item 2 of 9ဒီ top up menu နဲ့ပတ်သက်လို့လည်းဒီတခြားဟာတွေပေါ့နော်ဒီဟာတွေ copy left spoken left screen search high screen 6 of 9အဲ့ဒီဟာတွေကျွန်တော်အပိုင်း1မှာအသေးစိတ်ရှင်းပြထားပြီးသားဖြစ်တဲ့အတွက်
ဒါတွေကိုသိကြတယ်ဆိုတော့အပိုင်း1ကိုဒါပြန်ပြီးတော့ကြည့်လိုက်ပါတော့โอเคအခုတော့ကျွန်တော် link ကိုပဲ link ဝင်နှိပ်လိုက်မယ် link ဆိုတဲ့ဟာပေါ့နော်https://www.com/channel/2015/180/4.18/list/data/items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 
ီဟွာဗောเนาะကျွန်တော်တို့ကဒီဗီဒီယိုကျွန်တော်တို့ထုံးစံအတိုင်းအရင် top back version မှာဆိုရင်ဒီဗီဒီယိုရစ်ချင်တယ်ဆိုရင်ဟို volume app နဲ့ downtown key app ကြီးနဲ့ပဲတွားရတယ်ဗောเนาะအဲ့လိုမှမဟုတ်ဘူးဆိုရင်လည်းဟိုလက်နဲ့ပဲဒါ c control ရွှေ့ရွှေ့တယ်လို့မျိုးရွှေ့ရတယ်ဗောเนาะအဲ့လက်နဲ့ရွှေ့ရတာတော့တော်တော်အဆင်မပြေပါဘူးမြန်မာသားဖြစ်ရင်ဒီ follow up and down key ကိုပဲတုံးကြတယ်။နောက်ကိုပြန်သွားခြင်း down key အရှိကိုသွားခြင်းဒါ app key ပေါ့နော် follow up နဲ့ follow down ကိုပဲတုံးကြတယ်။အခုဒီ top back version 9.1 မှာဒီလိုလုပ်เสียမလို့တော့ပါဘူး။ကျွန်တော် follow up နဲ့ down key ကိုဒါအတွက်အသုံးเสียမလို့တော့ဘူးပေါ့နော်။အဲ့တော့ကျွန်တော်တို့ဘယ်လိုလဲဆိုတော့ကြည့်အောင် alternative text tab with video layer double tap video layer double tap the show video on the download just like this more button hashtag #assistant0 minutes 6 seconds 14 minutes 52 seconds slider ဒီမှာ slider မှာ0 minutes 6 seconds ဘာဖြစ်냐ဖြစ်တယ်ဗောဗျာအဲ့ဒီမှာကျွန်တော်တို့ဒါက volume app နဲ့ down key ကိုနှိပ်တာကျွန်တော် app key ကိုနှိပ်ကြည့်မယ် 0 minutes 49 seconds 14 minutes 52 seconds slider ဒီလိုလဲသွားလို့ရတယ်ဗောနော်ဟုတ်ပြီကျွန်တော်တို့ကဒီဟာကိုမတုံးခြင်းဘူးဆိုရင်ဘယ်လိုလုပ်မလဲဆိုတော့ဒီဒါကျွန်တော်လက်တစ်ချက်ထဲနဲ့လက်တစ်ချောင်းထဲနဲ့ဗောလေလက်တစ်ချက်ထဲနဲ့တောင်ဖြစ်ကုန်ပါဗျာလက်တစ်ချောင်းထဲနဲ့အပေါ်ကိုဒီတိုင်းပဲကျွန်တော်တို့ဒီ reading mode မှာစာဖတ်တလို့မျိုးပေါ့လေ speed rate ထားထားရင်တော့အနည်းမြန်လုပ်တလို့မျိုးပေါ့ကျွန်တော်လက်တစ်ချောင်းနဲ့နဲ့အပေါ်ကိုဆွဲတင်လိုက်တာနဲ့သူ့ဒါအရှိကိုရစ်သွားမှာဖြစ်ပါတယ် 1 minute 32 seconds 14 minutes 52 seconds slider ဒါလက်တစ်ချောင်းနဲ့ကျွန်တော်အပေါ်ကိုဆွဲတင်လိုက်တာပေါ့နော်ဒီလိုပဲပေါ့လေဒီပုံစံပဲလက်တစ်ချောင်းနဲ့အောက်ကိုပြန်ဆွဲချရင်လည်းနောက်ကိုပြန်ရောက်သွားမှာဖြစ်ပါတယ် 0 minutes 47 seconds 14 minutes 52 seconds slider ဟုတ်ပြီဒီလိုမျိုးပဲသွားတယ်ပေါ့နော်0 minutes 1 second 14 minutes 52 seconds slider ဒါဆိုကျွန်တော်အနောက်ကိုပြန်ရစ်နေရအောင်ဟုတ်ပြီတကယ်အတန်နဲ့အလုံးမလုံးကြည့်အလုံးလုံးမလုံးကြည့်ရအောင် video player fast forward video player double fast forward 10 second play video button welcome to take assistant for blind if you are a new viewer and you want to be take expert so please keep watching this video and subscribe our channel for latest technology tutorials hello and welcome to take assistant for blind ကျွန်တော်ခုနပြောတဲ့အတိုင်းလေးအဲ့လက်တစ်ချောင်းနဲ့ပေါ်အောက်ဖြည့်နေတာပေါ့လေခုနအောက်ကိုဖြည့်ရတဲ့အခုအပေါ်ပြန်ဖြည့်နေတယ်โอเคဒီလောက်ဆိုတော့ဒီအကြောင်းနဲ့ပတ်သက်လို့လုံလောက်မယ်လို့ထင်ပါတယ်ဟုတ်ပြီကျွန်တော်တခြားနောက်တနေရာကိုနောက်တစ်ခုသွားအောင်အဲ့တော့ကျွန်တော်ဟိုခုနပြောခဲ့တဲ့အတိုင်းပဲပေါ့နော်ဒီ customize menu ကိုပြမယ်အတော့ဟုတ်ပြီကျွန်တော်ဒီ customize menu စီကိုသွားမယ်ပေါ့နော် customize menu ဆိုတာဘာလုပ်တာလဲဆိုတော့ကျွန်တော်အရင်နည်းနည်းလေးပြောပြချင်ပါတယ် customize menu ဆိုတာဒီမှာကျွန်တော် top up menu customize menu မှာ top up menu နဲ့ဒီ reading mode အတွက် menu ဆိုပြီးတော့နှစ်ခုပါပါတယ်အဲ့တော့ဒီ top upသူကဘယ်လိုလောက်တာလဲဆိုတော့ကျွန်တော်အပြင်မှာနည်းနည်းလေးပြောပြမယ်ပေါ့နော်ဥပမာကျွန်တော် top up menu ကိုကျွန်တော်ခွင့်လိုက်မယ်အဲ top up menu ကိုကျွန်တော်ခုနအတိုင်းပဲ down right နဲ့ကျွန်တော်ဆွဲပြီးတော့သွားလိုက်မယ်ပေါ့နော် top back menu edit options one of five list of items အဲဒီမှာ customize menu လောက်တယ်ဆိုတာဘာလဲဆိုတော့ဒီမှာသူပေးထားတဲ့ဒီ function တွေရှိရယ်ပေါ့နော် edit options one of five list option read from next item ပေါ့နော်စသဖြင့်အဲ့ဒီ function တွေကိုဟိုဒီမှာဓာတ်တွေထားထားတာကိုမကြိုက်ဘူးဆိုရင်ဒီကနေဖြုတ်ပြလို့ရတယ်နောက်မဟုတ်နောက်ထပ်အဲ့ဒီထဲမှာပေးထားတဲ့ function တွေရှိသေးရယ်ပေါ့နော်အဲ့ဒါတွေကိုဒီမှာထည့်ခြင်းနေဆိုရင်လည်းထည့်လို့ရတယ်အဲ့လိုမျိုး customize လုပ်တာပေါ့လေကိုယ်တိုင်ထိန်းချုပ်တာပေါ့အနည်းအဖြင့်ဆိုရရင်တော့ဟုတ်ပြီအဲ့တော့ကျွန်တော်
အဲ့ဒါလုပ်ဖို့အတွက် top setting တွေကိုသွားမယ်ပေါ့နော်။ဟုတ်ကဲ့ cancel ပေးလိုက်မယ် cancel what you like search edit box talkback menu voice commands 709 talkback settings 809 talkback settings navigate up button out of list အခုဆိုကျွန်တော်ဒါ top setting တွေရောက်လာပြီအဲ့တော့ဒီမှာကြည့်အောင် capacity speed password sound vibration customize menus customize gestures customize menusကျွန်တော်ဒီမှာတခြား setting တွေကိုမပြတော့ဘူးတခြား setting တွေနဲ့ပတ်သက်လို့ကျွန်တော်သိသလောက်ကိုအရှိအအပိုင်းတင်မှာပြောပြပြီးပြီပေါ့နော်အဲ့တော့အခုအပိုင်းနှစ်မှာတော့ဒီ customize menu ကိုပဲအဓိကပြမယ်ဒီ customize menu ပြီးပြီဆိုတော့ဒီကျွန်တော်ရဲ့အပိုင်းနှစ်ကိုအပိုင်းနှစ်ဆိုတာဒါကျွန်တော်ဟိုအခုချိန်ထိတော့ဒါနောက်ဆုံးပိုင်းလို့ပဲကျွန်တော်ယူဆရဲပေါ့နော်နောက်ထပ်တော်တော်လေးလဲဆုံဆုံလင်းလင်းရှိနေပြီလို့ဟိုထင်တယ်လေအဲဒါဒီYouTube နဲ့ပတ်သက်တဲ့ဟို link နဲ့ပတ်သက်တဲ့ဟာကြီးလဲကျွန်တော်ဒါပြောပြီးပြီအခု customize menu ဆိုတာလဲအသစ်ဖြစ်လာတဲ့ feature ပေါ့လေအဲ့ဒီဟာနဲ့ပတ်သက်လို့အခုပြောပြမယ်ဆိုတော့ဟုတ်ပြီကျွန်တော်ဝင်လိုက်မယ် customize menu ကို customize menu navigate up button out of list ဟုတ်ပြီ customize menu မှာဓာတ်တွေ့ရမလဲဆိုတော့ customize menu customize top back menu to use the top back menu swipe down and right and list customize top back menu to use the top back menuswipe down then right ပေါ့လေဒါတော့သူ swipe ဘယ်လိုဆွဲရမလဲဆိုတာပြောပြနေတာပါဒါကကျွန်တော်တို့သိပြီးသားဟုတ်ပြီเนาะပြီးတော့ customize reading controls use the reading controls swipe up and down ဒါ reading control ပေါ့လေကျွန်တော်မနေ့ကအသေးစိတ်ကိုသိချာပြောပြခဲ့တဲ့ဟာဟုတ်ပြီအဲ့တော့ပထမဆုံးကျွန်တော်ကတော့ဒီကဒီ reading control ကိုဟိုအသေးစိတ်မပြဘူးပေါ့เนาะပထမကျွန်တော်တို့ဟိုဒီ customize top back menu use the top back menu swipe down and right top back menu နဲ့ပတ်သက်တဲ့ဟာကိုကျွန်တော်အသေးစိတ်ပြမယ် customize top back menu navigate up button out of list တကယ်တော့ဗျာဒီမှာကိုယ့်အကိုဟိုဘယ်လိုပြောရမလဲအရင် top back နဲ့တူအောင်ဒီမှာလာချိန်လို့ရတယ်ဗျာတလားဒီမှာလာချိန်လို့ရတယ်ဆိုတော့ကျွန်တော်လည်းဒီနေ့ညနေမှာမှွေရန်နဲ့တွေ့ရှိခဲ့တာပေါ့လေဒီမှာအရင် top back နဲ့တော်တော်လေးကိုတူအောင်ချိန်လို့ရတယ်ဟို local တို့ global တို့ကတော့တကယ်တော့အဲ့ဒီ menu တွေကတော့မရှိတော့ဘူးပဲလေအဲ့ဒါတွေကတော့လက်သုံးချောင်းနဲ့ဒါ screen ကိုတစ်ချက်ထောက်လိုက်မှအကောင်တွေကျလာမယ်ဒါပေမဲ့ Samsung အတွက်ပို့မပေးဘူးဟုတ်ပြီအဲ့ဒါတွေကျွန်တော်ပြောတော့ဟုတ်ပြီအဲ့တော့ customize top back customize top back menu customize top back menu ပေါ့နော် actions for current item edit the list action for current item check box actions shows when custom actions exist for the current item and ဒီ action ကဘာလဲဆိုတော့ကျွန်တော်မနေ့ကလည်းဟိုအရင်ဗီဒီယိုမှာလည်းပြောပြပေးပြီပေါ့နော် action ဆိုတာဒါထူးထူးဆန်းဆန်းလေးပါလာတဲ့ဟွာပေါ့နော် feature တစ်ခုလို့ကျွန်တော်ပြောခဲ့တယ်ဒါ action မှာဒါ move add to home တို့ uninstall တို့အဲ့လိုမျိုးပေါ့နော် app info တို့အဲ့လိုလာတဲ့ဟာတွေအဲ့လိုရွေးတဲ့ဟာတွေပေါ့လေဒါတနည်းအားဖြင့်တော့ software တစ်ခုကို long press ထောက်လိုက်ရင်ပေါ်လာတဲ့ဟာတွေနဲ့တူတယ်ဒါဒီ action ကိုဒီမှာချက်ထားရပါတော့အဲဒီမှာဒါဖြုတ်လိုက်မယ်ဆိုရင်ဒါခုန top back menu ဆွဲချလိုက်တဲ့အချိန်မှာ action ဆိုတာအဲဒီ top back menu ထဲမှာပါတော့ပါဘူးမဖြစ်လို့လဲဆိုတော့ဒီမှာဒါချက်မှာဟိုဖြုတ်လိုက်တဲ့အတွက်ပေါ့နော်ဒီမှာချက်ထားရအောင်ဖြုတ်လိုက်တဲ့ဟုတ်ပြီကျွန်တော်ဒီအရတော့ဖြုံးဝင်ပြရအောင်ဟိုမြင်သာတဲ့ဟာကြီးပဲပြမှာပေါ့နော် check box edit options copy paste select and more shows when you select the text box ဒီမှာ check box edit options copy paste select and more shows when you select the text box ဒီမှာဒါချက်ထားရပေါ့နော်ဒါ copy ရို paste ရိုအဲ့လိုမျိုးလုပ်တဲ့ဟာကြီးကိုဒီ top back menu ထဲမှာထည့်ဖို့အတွက်ကိုချက်ထားတယ်ဒီမှာမလိုချင်ဘူးဆိုတော့ဒီမှာဖြုတ်လိုက်လို့ရတယ်ပေါ့နော် check box links open links with a focus item ဒီချက်ပါဒီမှာ lens ပေါ့နော်ဒီ lens ကကြတော့ကျွန်တော်တို့ခုနကပြောပြခဲ့တဲ့ YouTube က lens လို့ပို့မျိုးပေါ့လေအဲ့လိုမျိုး lens တွေတွေ့ရင်ဒါ top back menu ထဲမှာထည့်ထားရင်အဲ့လိုမျိုး lens တွေတွေ့ရင်သူပြပေးမယ်ပေါ့လေဒါပေမဲ့ top back menu ထဲမှာဒီဟာကိုမှားရောင်ပြီးတော့မြန်ဖြုတ်လိုက်တယ်ဆိုရင်တော့အဲ့လိုမျိုး lens ကျုံလာရင်တောင်မှlens ဆိုတဲ့ဟာကခုနလို109ဆိုပြီးတော့ထိတ်ဆုံးမှာပြတ်နေတော့မှာမဟုတ်ပါဘူးအဲ့တော့တကယ်လို့ပေါ့နော်ကိုဒီ top back မှာခုနကျွန်တော်ပြခဲ့တဲ့ YouTube lens နေရာမှာပေါ့လေ link ယူတဲ့နေရာမှာ
အလိုမျိုး link ဆိုတာတက်မနေရင်တော့ဒီမှာ not ချက်ဖြစ်နေလို့ဖြစ်ပါလိမ့်မယ်အဲ့တော့ဒီမှာတစ်ချက်လာစစ်ဆေးကြည့်လိုက်ပါတော့လို့ဖြစ်နေခဲ့ရဆိုရင်တော့ checkbox page navigation go to the next previous page shows when you are reading content with multiple pages and ဒါကြတော့ဗာလဲဆိုတော့ဒီမှာတော့ notch ချက်ဖြစ်နေရပေါ့လေ page navigation ဒါကြတော့ဟိုစာရိပါးဖြတ်တယ်ဆိုရင်ဒီကောင်ကိုနှိပ်လိုက်ရင်အခုက page 1ကိုဖတ်နေရဆိုရင်ဒါ page 2ကိုရွေ့တောင်းမယ်ပေါ့ဗျာအဲ့လိုမျိုးအဲ့ဒီသဘောပါဒါအသေးတော့အရင်ရေးကြည့်ရတဲ့အထက်မှာပါဘူးပေါ့လေဒီမှာကတော့ checkbox add labels shows when you selected the label title ဒါဒီ unlabel button နေပတ်သက်လို့ပေါ့နော်ဒီမှာလည်းချက်ထားတယ် navigation object navigation navigation ဟုတ်ပြီ checkbox navigation read by character words lines and more ဒီမှာ notch လောက်ထားတယ်ပေါ့နော် navigation ကို read by character word line and more ပေါ့လေ more ပေါ့အဲ့ဒီဟာစာဖတ်တဲ့ဓာရီနဲ့ပတ်သက်လို့ပေါ့နော်။ဒါလည်းအရင်ရေးမကြည့်ပါဘူး။ Navigation options disabled. Read it. Object checkbox read from top starting from the top. Read all items on the screen. အဲကျွန်တော်ဒီမှာပေါ့နော်ဒါလာပြီ။အဲ့တော့ကျွန်တော်သုံးစံအတိုင်းအရင်တော့ဆိုရင်ဒါ global content menu ဆွဲလိုက်ရင်အပေါ်မှာအရင်ဆုံးတက်နေရတာ read from top တော့နော်ဒါ spare less item တော့အဲ့လိုမျိုးတွေပေါ့နော်အဲ့ဒီဟာတွေအရင်ဆုံးတက်နေရ။အဲ read from top တော့ read from next item ပေါ့လေအဲ့လိုမျိုးဟာတွေတက်နေရအဲ့တော့ဒီမှာကတော့ notch ချက်လုပ်ထားတယ် object checkbox read from top starting from the top read all items on the screen အဲ့တော့ဒီမှာကျွန်တော်ချက်လုပ်လိုက်မယ် starting from the top read all items on the screen checkbox read from next item starting from the next item read all items on the screen showing items 12 to 20 of 27ဒီမှာ next item မှာတော့သူချက်ပေးထားတယ်ပေါ့နော် checkbox copy left spoken phrase copy left phrase talk back set to the clipboard so you can paste the text and ဒီမှာ copy ပေါ့လေ copy less spoken phrase မှာလည်းသူချက်ထားတယ် object checkbox spell less spoken phrase spell each letter of the last phrase and talk back set ဒါဒီ spell less item ပေါ့လေအရင်တော့ဆိုရင်တော့ခုကတော့ဒါ spell less spoken phrase ဖြစ်သွားတယ်ပေါ့လေအဲ့ဒီမှာလည်းကျွန်တော်ချက်လိုက်မယ် spell each letter of the last phrase and talk back set check object checkbox repeat less spoken phrase hear the last phrase and talk back set again ဒါ repeat less item ပေါ့နော်ဒီအရင်တော့ပါမှာဆိုတော့အခုဆိုရင်တော့ repeat lessspoken phrase ဖြစ်သွားပြီ။ဟုတ်ပြီအဲ့တော့ဟိုဒီလောက်ပဲကျွန်တော်ချက်ထားလိုက်မယ်ပေါ့နော်။တခြားဓာတ်တွေကိုအရန်ရှည်သွားမှဆိုလို့ကျွန်တော်အကုန်လုံးအပြင်ပြရတော့။အဲ့တော့ဒီမှာကျွန်တော် top up menu ဆွဲကြည့်အောင်အစအဆိုရင်ဟိုဘယ်လိုပြောရမလဲ။ဒီ read from top item လားမသိဘူး။ checkbox read from next item starting from the checkbox read from top starting from the top read all items on the screen ။ဒီ read from top တော့ဘာလို့ကဒီ top up အရှင် top up menu ဆွဲလိုက်ပြီဆိုရင်ဒီ read from top မပါဘူး။ဘာဖြစ်လို့လဲဆိုတော့အခုဒီနေရာမှာအစ notch ချက်ဖြစ်နေလို့ပေါ့နော်။အခုဒီမှာကျွန်တော်ချက်လိုက်ပြီ။အဲ့တော့ချက်လိုက်ပြီဆိုတော့ဘယ်လိုတကယ်ဟိုမှာ top up menu မှာပါမှာပါကျွန်တော်ကြည့်အောင်။အဲ home နဲ့ထွက်လိုက်မယ်။ Oh, but home screen page 3 of 3. What do you like? Settings. Top back menu. Read actions. Part 11. Read from top. Add top back menu out of list.စာ1 or 1 or 9ပေါ့နော်အခု1 or 11ဖြစ်သွားပြီ actions read from top 2 or 11 actions 1 or 11အရှင်ဒါအစားရပါတယ်ဟာ read from top 2 or 11အဲဒါဆိုရင်ဒါ read from top ဒါပါလာပြီပေါ့နော်ဒီမှာဟိုမှာ check လုပ်လိုက်တဲ့အတွက် read from next item 3 or 11 read from next item copy less spoken phrase 4 or 11 copy less spoken phrase spell less spoken phrase 5 or 11ဟုတ်ပြီ spoken less spell less spoken phrase 5 or 11ဒါရီကကျွန်တော်ခုနမှချက်လုပ်ပြီးထည့်လိုက်တဲ့ဟာလေးတွေပေါ့ copy less spoken phrase spell less copy less spell less spoken phrase 5 or 11 copy less spoken phrase တော့ဘာလို့ဒီ spell less spoken phrase တော့ read from top တော့ပေါ့လေ spoken language 6 or 11 screen search 7 or 11 high screen 8 voice commands talk back text to speech cancel button 2100 hours ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာဟို customize menuလောက်တဲ့ဟာဒီသဘောပဲပေါ့เนาะကျွန်တော်ခုနချက်ထားတဲ့ဟာကိုတော့ပြန်ဖြုတ်ကြည့်လိုက်မယ် What do you like? Reasons but overview Android accessibility we talk home screen page 3 of 3 check object check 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 box editing object check box actions check check box editing options check check box links open links within a focused item not checked check box page navigation go to the check check box add red labels shows menu navigation edit not checked check box navigation read by character work edit navigation options read it edit check check box read from top starting from the top read all items on the screenအဲသူအစရဲကသူပေးထားတဲ့အတိုင်းပဲကျွန်တော်ပြန်လိုက်မယ်ပေါ့နော်အခု read from top ကိုကျွန်တော်အစချက်ထားတယ်အခု notch ချက်ပြန်လုပ်လိုက်မယ် starting from the top read all items on the screen object
Check box. Read from next item. Starting from the next item. Read all items on the screen. Showing items 12 and 20 of 27. Read from next item. Volley. Taro pare tene tukusaria. Check box. Copy last spoken phrase. Check box. Spell last spoken phrase. Spell each letter of the last phrase that TalkBack said. The outer of Jim Cholai, man. Spell each letter of the last phrase that TalkBack said. Object. Check box. Repeat last spoken phrase. Hear the last phrase that TalkBack said again. Alle Jim Cholai. Hear the last phrase that TalkBack said again. Check. Check box. Verbosity. J. O. Button. One UI O. Settings.အဲ့တော့ကျွန်တော်ပြန်ပြီးတော့ဝါလောက်ကြည့်အောင်တော့ဝမန်နူပြန်ဆွဲချကြည့်အောင်အဲ့ဒါဝါရီမရှိရဘူးနော်ကြည့်အောင် copy last spoken phrase 3 of 10 you want actions 1 of 10ဝါမီသူဒီ read from တော့ဝါတော့မရှိတော့ဘူးနော် copy last spoken phrase 4 of 10 spoken language 5 of 10သူ voice commands 8 of 10ကျွန်တော်ခုနပြန်ဖြုတ်လိုက်တဲ့ဟာရင်မရှိရဘူးပေါ့နော် Next speech settings cancel button out of list what you like on settings ဟုတ်ပြီဒါကတော့ဒီ customize menu နဲ့ပတ်သက်လို့ပေါ့နော်အဲ့တော့ဟုတ်ပြီအဲကျွန်တော် customize menu မှာနောက်ထပ်တစ်ခုကျန်နေသေးတယ်ပေါ့နော်နောက်ထပ်ပြန်ပြီး reason button navigation bar overview android accessibility me talkbacksAdvanced options, button 3 of 4. Android. Home screen, page 3 of 3. Object, checkbox, body. Bag. Customize menus. Customize TalkBack menu. To use the TalkBack menu, swipe down and right, and list. Customize double menu are of PV. Return out. Customize reading menu, Satwa. Customize reading controls. To use the reading controls, swipe up and down. Okay, error. Detail when I'm in. Customize reading controls. Checkbox reading, heading. Pimale.customize လုပ်တဲ့သဘောကတော့ပထမဥစ္စာတစ်ခုပုံစံပါပဲ app then down ဒါမှမဟုတ် down then app ဆွဲလိုက်မယ်ဆိုရင်ဒီကိုဖြုတ်ချင်တဲ့ဟာတွေကိုဖြုတ်ကိုထက်ထည့်ချင်တဲ့ဟာတွေထည့်ပေါ့နော်အဲ့ဒီသဘောပါပဲကြည့်အောင် checkbox characters read one character at a time character ပေါ့နော် character ဒါကတော့လိုတယ်ကျွန်တော် character နဲ့စာဖတ်ခြင်းဒီကောင်ရှိထားမှဖြစ်မယ်ပေါ့နော် checkbox words read one word at a timeဒီ words လဲလို့ရတယ် checkbox likes read one word checkbox paragraphs read one paragraph လဲလို့ရတယ် checkbox headings jump with me headings heading လဲနည်းနည်းတော့လိုရပေါ့နော် checkbox controls jump with me items you can interact with my buttons checkboxes and text fields control ပေါ့နော် control ကတော့တကယ်တော့တိတ်မလိုဘူးဗျအဲ့တော့ကျွန်တော်ဒီမှာဒီ control ကိုသူကချက်ထားတယ်ပေါ့နော်ချက်ထားတယ်ဆိုတော့ဟိုပုံမှန်အတိုင်းဆွဲရင်တော့ဒီ character ကိုဟိုဒီ control ကပါနေမှာပေါ့နော်ကျွန်တော်နည်းဆွဲပြမယ် check object check box list controls ဒီမှာ control ပါနေရနော် headings paragraph lines words characters spoken text speech rate list controls okay ဟုတ်ပြီအဲ့တော့ check box paragraphs read one check box heading check box controls check box control jump with me items you can interact with my buttons check boxes and text fields object မှာ node ချက်လုပ်လိုက်မယ် check box list jump with me list ဒီ listဒီ link ကလည်းဟိုဘယ်လိုပြောရမလဲရိုင်းတိတ်မလို့ကျွန်တော်ဒီမှာ notch ချက်ပြန် notch ချက်လုပ်လိုက်မယ် notch check box landmarks jump between landmarks on web pages like main navigation ဟုတ်ပြီ notch check box default navigation read one item at a time check box speech rate change how quickly TalkBack speaks speed rate notch check box verbosity change weather type keys usage hints critical notch checkObject, checkbox, verbosity, change weather type keys, usage hints, grid info, and other info is read aloud. ဒါ notch လောက်ထားတယ်ပေါ့နော်ဒီ verbosity မှာ Object, checkbox, punctuation. Checkbox, spoken language, change your spoken language. Shows only when you have multiple text to speech languages installed. ဒီမှာ spoken language မှာချက်ထားတယ်။အဲဒီမှာလည်းကျွန်တော်ဖြုတ်မယ်ဗျာ Change your spoken language. Shows only when you have multiple text to speech languages installed. Object. ဟုတ်ပြီ။အဲ့တော့ကျွန်တော်ပြန်ဆွဲကြည့်အောင်။ကျွန်တော်ဒီမှာ control ရယ်။နောက် link ရယ်spoken language ရဲ့အထက်နဲ့ကျွန်တော်၃ခုအဲ notch ချက်ပြန်လုပ်လိုက်တယ်ပေါ့နော်ဆွဲကြည့်အောင် speech rate headings paragraphs lines words characters speech rate headings အဲဒါတွေပဲရှိတော့ရယ်ပေါ့နော်ဟို control လည်းမလာတော့ဘူး links လည်းမလာတော့ဘူး spoken language လည်းမပါလာတော့ဘူး paragraphs lines words characters speech rate headings paragraphs lines words characters speech rate okayအဲ့တော့ကျွန်တော်သူ default အတိုင်းလေးပဲ special features heading special features default အတိုင်းလေးပဲပြန်ထားပေးလိုက်ပါမယ် object checkbox spoken language change your spoken language change your spoken object checkbox punctuation change object checkbox verbosity change weather type checkbox speech rate change
Not checked. Checkbox. Default navigation. Read one item. Not checked. Checkbox. Landmarks. Jump between landmarks. Not checked. Checkbox. Links. Jump between links.ဒီမှာတစ်ခုတစ်ခုလည်းထပ်ဟွာဖြစ်သေးတယ်ဗျာဒီမှာ default ဆိုတဲ့ဟာကိုထားလို့ရတယ်ဗျာတလားဒီမှာ default ကိုလည်းထားလို့ရတယ်ပေါ့နော်ကျွန်တော်တို့ပုံမှန်အတိုင်းဆိုရင်သူချိန်ပေးထားတဲ့နေရာမှာ default ဆိုတဲ့ဟာဟိုမထားပေးထားဘူးဒါပေမဲ့ဒီမှာကိုက default ကိုပါထားခြင်းလဲဆိုရင်ဒီမှာ default လည်းထားလို့ရတယ် default ထားထားရင်ကျတော့ဘယ်လိုဖြစ်မလဲဆိုတော့ဒီအပေါ်အောက်ဆွဲတယ်ဆိုရင်လည်းကျွန်တော်ဘယ်ညာဆွဲရတဲ့အတူတူပဲဖြစ်သွားမှာပေါ့နော် default နေရာမှာထားထားရင်ပေါ့လေအပေါ်အောက်ဆွဲရဆိုတော့အပေါ်အောက်လက်တစ်ချောင်းနဲ့ဆွဲတာကိုပြောတာပါဟိုအပေါ်အောက်အောက်အပေါ်အဲ့လိုမျိုးဆွဲတာကိုပြောတာမဟုတ်ပါဘူးအဲ့တော့ Not checked checkbox landmarks jump between land Not checked checkbox punctuation change weather punctuation and sim Not checked checkbox velocity change weather type Checked checkbox speed rate change how quickly Not checked checkbox default navigation read what I Not checked checkbox landmarks jump between Not checked checkbox links Not checked Not checked jump between links လေးကိုပြန်ချက်ထားလိုက်မယ်Object checkbox controls jump between jump between items you can interact with point buttons checkboxes and text fields check check checkbox headings jump between headings ဟုတ်ပြီဒါတွေကတော့ဒါအကုန်ချက်ထားတယ်ပေါ့နော်ဒါသူ့ပုံမှန်အတိုင်းပဲပြန်ဖြစ်သွားပြီသူချိန်ပေးထားတဲ့အတိုင်းပဲပေါ့လေဒါပေမဲ့ဒီမှာကိုယ့်အကူကိုလိုသလို customize လုပ်လို့ရတယ်ပေါ့နော်ဒီမှာလာလုပ်လို့ရတယ်ဆိုတာကိုကျွန်တော်ပြောပြပေးရဖြစ်ပါတယ်โอเคဒီနေ့တော့ဒီလောက်ပါပဲဗျာဒါဒီလောက်ဆိုရင်တော့ဒီ top bat 9.1 ਨੇ ပတ်သက်လို့တော်တော်လေးတော့ဗောလေအချို့ advance ਨੇ ပတ်သက်တဲ့အပိုင်းတွေကအစတော်တော်လေးကိုဒါသိလောက်ပြီလို့ထင်ပါတယ်ဒါကျွန်တော်လည်းသိသလောက်ဗောလေသိသလောက်လေးဒါပြန်ပြောပြန်ပြီး sharing လုပ်ပြရတာဗောအဲ့တော့ကျွန်တော်မပြောပြနိုင်လိုက်တာဆိုလို့ဟိုဒီ break keyboard လောက်ပဲရှိတော့တယ်ထင်ပါတယ်ဒီ break keyboard ကတော့တော်တော်များလဲဟိုဟာဖြစ်တာသုံးကြတာမတွေ့ဘူးပေါ့နော်ကျွန်တော်ဟိုမျက်မြင်ဒီညီမတွေညီမမျက်မြင်တွေပေါ့နော်ညီမ blind တွေကတော့အဲ့လိုမျိုးဟောဖြစ်ကြတာမတွေ့ရဘူးပေါ့နော်ပြီးတော့နောက်တစ်ခုကလည်းကျွန်တော်တို့မှာဒီ brake keyboard ဆိုတာတေးကြတာတခုကတော့သူက keyboard တစ်မျိုးပဲဗျာဒါ keyboard ဒီ keyboard လိုမျိုးပဲပေါ့နော် Google keyboard လိုမျိုးပဲပေါ့နော်အဲ့လိုမျိုး keyboard တစ်မျိုးပဲဒါပေမဲ့ကျွန်တော်တို့ဒီ Google keyboard နဲ့လည်းအဆင်ပြေနေရဲ့ဆိုတော့ဒီ brake keyboard ကဟိုအရင်မလိုလောက်သေးဘူးပေါ့လေအဲ့တော့အဲ့ဒါကြောင့်လဲကျွန်တော်အရင်လေးထားပြီးဟိုဟာမရမ်းပြစ်တာပေါ့လေအဲ့ဒီဟာကိုကျွန်တော်မရမ်းမွှေ့ပြစ်တာပေါ့လေအဲ့တော့နောက်ဟိုထပ်ပြီးတော့ဟိုအသက်တွေ့ရှိတာလေးတွေရှိရင်လဲကျွန်တော်တင်ပေးအောင်မယ်ပေါ့လေဒါပေမဲ့လောလောဆယ်တော့ဒီကောင်းတော့ဒီမှာပဲကျွန်တော်အဆုံးသတ်ထားလိုက်ပါမယ်ဒီ Tower 9.1 နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့လေဟုတ်ပြီအဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲအားလုံးအဆင်ပြေကြလိမ့်မယ်လို့မျှော်လင့်ပါတယ်ဗျာကျွန်တော်နောက်ဗီဒီယိုတွေမှာပြန်တွေ့ပါအောင်ပဲတဒါ